ထောင်းတုံးရဆစ်ဆယ်ပြည့်နှစ်ပထမဝါစုလာပြီးကျော်တည့်ရက်နှစ်ထောင်းဆယ်ရှိခုနှစ်ဆုံးလနှစ်ဆယ်ရှိရက်မန္တိတိုင်းဒေသကြီးအောင်မြေသာဆံမြို့နယ်မာဒမိကာရမဆွေရှင်တိုင်းမကြီးတန်ဃာရာစာဓမ္မဘိမ္မာတော်ကြီးအတွင်ဆင်းကျင်ပါပြုလုပ်အပ်သည်။ ဒီပညာတက္ကသိုလ်မန္တလေးဘုရားဘာသာဝေယဝိဆာအသင်း၏၆နှစ်ပြည့်နှစ်ပတ်လည်အထူးဓမ္မပူဇာဓမ္မသဘင်ခန္ဓာ၌ဟောကြားအပ်တော်ဘုရားဘာသာကိုချင်းတရားနှင့်အညီနေထိုင်ခြင်းအကြောင်းတရားဒေသနာတော် အသစ်လို့ခေါ်တယ်ဘုရားဘာသာတွေရဲ့ကိုချင်းတရားကိုဘုရားဘာသာဝင်တိုင်းဟာသိရှိနားလည်ထားဖို့လိုအပ်တယ်ပေါ့နော်အသစ်ဆိုတာမော်ရယ်ပရင်စီပယ်လို့ဆိုတဲ့အတိုင်းကိုချင်းတရားနဲ့ပတ်သက်တဲ့စီမင်းစည်းကမ်းတွေဖြစ်ဘာသာတိုင်းမှာအသစ်ဆိုတာရှိကြတယ် လူမျိုးတိုင်းမှာလည်းအသစ်ဆိုရှိတယ်သို့တော့အခြေခံခြင်းမတူညီတာတွေရှိတယ်ပေါ့အဲ့တော့ဘုရားဗုဒ္ဓဝင်နေနေရတော့ဘုဒ္ဓစ်အသစ်ရဲ့အခြေခံတွေကဘာတွေလဲတည်တည်တည်လိုက်တယ်ပေါ့နော်ဒါကိုအားလုံးကျောင်းသူကျောင်းသားတွေသိစေချင် ဘုဒ္ဓအသစ်ဆိုတာကိုကိုကျင့်တရားနဲ့ပတ်သက်ပြီးတော့ဘုရားဘာသာကဘာကိုအခြေခံတာလဲဆိုတာသိဖို့လိုတယ်ပေါ့တခြားဘာသာဝင်တွေရဲ့အသစ်ဆိုတာနဲ့အခြေခံခြင်းတူသလားညာတော့အသစ်ဆိုရဲမော်ရယ်ပရင်စီပယ်မှာတော့တူကြတာများပါတယ်လူဘဝလူတော်လူကောင်းလို့ ခေါ်ခံရမယ်လူရင်ကျေမှုအတိုင်းဝိုင်းမှာရှိတဲ့ရှိလိုက်တာလေအသက်လို့ပြောတာအလုံးလုံးတဲ့နေရာမှာတော့မှပဲ business ethics ဆိုပြီးတော့ရှိရတယ်နော်မြန်မာလူမျိုးတွေပြောကြတဲ့ဂတိသစ္စာဆိုအယောင်းဝယ်လုပ်တဲ့အခါမှာလည်းပဲယုံကြည်စိတ်ချရတဲ့ကိုချင်းတရားမပြစ်ပြားတဲ့အမျိုးအမှန်တမ်းအရေးကြီးတယ် ဘုမမမတနိုင်ငံနဲ့တနိုင်ငံအယောင်းဝယ်လုပ်တဲ့အခါမှာပစ္စည်းကိုအသေးစိတ်ဝယ်တဲ့လူကလာချိစရာဘလို့ပဲနဲ့မိမိပြောတဲ့အတိုင်းတစ်ဖက်သူရဲ့လက်ထဲကိုရောက်အောင်ကိုချင်းတရားမပြတ်ပို့ပေးဖို့ဆိုတာဒါတွေကလည်းအသက်လို့ခေါ်တာပေါ့နော်ယုံကြည်စိတ်ချရတယ်လို့လောကကြီးမှာယုံကြည်စိတ်ချရမှုပြတ်ပြားသွားတယ်ဆိုတာကိုချင်းတရားပြတ်ပြားသွားတာတွေဘယ်ကိစ္စမှမဆို ကိုချင်းတရားဆိုတာသိအရေးကြီးတယ်ဆိုတာကိုတော့တတိထားဖို့လိုတယ်ပေါ့အခုလိုတက္ကသိုလ်တစ်ခုမှစူပေါင်းပညာသင်နေကြတဲ့အချိန်မှာရောဆရာမလည်းဆရာရဲ့ကိုချင်းတရားတပည့်တွေမှလည်းတပည့်တွေရဲ့ကိုချင်းတရားတခြားအချင်းချင်းဆက်ဆံကြတဲ့အခါမှလည်းပဲကိုချင်းတရားဆို ไอ้โกชินเตียဆိုတာအင်္ဂါမအရေးကြီးတဲ့အရာဖြစ်လို့ဘာသာတိုင်းရဲ့အခြေခံဖြစ်တယ်ကိုချင်းတရားပြပြသွားလို့ရှိရင်လောကမှာလူမှုဆက်ဆံရေးကစပြီးတော့လူတွေရဲ့ human dignity ဆိုတဲ့ဂုဏ်သိက္ခာတွေကျဆင်းသွားမှာဖြစ်လူအစဉ်ဟာကျဆင်းသွားကိုချင်းတရားမပြတ်ဘူးဆိုလို့ရှိရင်လူအစဉ်ဟာဂုဏ်ရှိတည်ရှိဆို အဲ့တော့ဂုံရှိတည်ရှိလို့သတ်မှတ်ကြတဲ့အခါမှာပတ်စံရှိရင်ဂုံရှိတယ်လို့ယာတို့ကြည့်ရင်ဂုံရှိတယ်လို့ပညာရှိရင်ဂုံရှိတယ်လို့ဂုံရှိတယ်ဂုံကြီးတယ်ဂုံရှိတယ်ဆိုတဲ့နေရာမှာတခြားနည်းတွေနဲ့လည်းဂုံရှိနေကြတာရှိတယ်ပေါ့နော်သို့တော့အဲ့ဒီဂုံရှိမှုတွေထဲမှာကိုချင်းတရားနဲ့ဂုံရှိတာကောင်းဆုံးပဲလို့သူတို့တွေ့အောင်ဘာကြောင့်လို့ဆိုရင်ကျန်တဲ့ဟာတွေကခိုင်မာမှုရှိဘူး ကိုချင်းတရားနဲ့ဂုံရှိခြင်းဟာအမှန်တမ်းကောင်းတယ်တချိန်တုန်းက
ုရားဖျားပွင့်တော်မူရာအိန္ဒိယနိုင်ငံမှာဆိုအစင်းမြင့်နဲ့ဆံမြင့်ကမွေးဖွားလာတဲ့ပုဂ္ဂိုလ်ဟာဘာလို့နေနေသူကခုံရှိနေတာသူအလုတ်ကဘာပဲလုပ်လို့ဘလော့အောက်တန်းချတဲ့အလုတ်လို့ခုံရှိနေတယ်သူကဘာလို့လို့ဆိုမွေးကလေးကဆံမြင့်ဆိုအားစုဘင်းသားဖြစ်လာတယ်မွေးကလေးကခုံရှိတည်းရှိလူကြီးသားသမီးဖြစ်တယ်ဆိုခုံရှိနေဆက်နဲ့ခုံရှိတယ်ဆိုတာလူအတိုင်းဝိုင်းမှာဖြစ်ပေါ်လာခဲ့ဘူးတဲ့မြတ်စွာဘုရားပွင့်လာတဲ့အခါဆက်နဲ့ခုံရှိတယ်ဆိုတဲ့စနစ်ဟာမှားတယ်ဒါကြောင့်မို့ဆက်ကိုကြည့်ပြီးတော့ခုံရှိတယ်ခုံနေတယ်လို့ပြောလို့မရဘူးတဲ့နာစစ်စာဝတ်တလောဆက်ကိုကြည့်ပြီးတော့လူယုံမှလို့လဲသုံးမပြောဆိုလို့မရဘူးနာစစ်စာဟောတိပြမနောဆက်ကိုကြည့်ပြီးတော့လူကောင်းလို့လည်းပြောလို့မရဘူး။ဘာကိုကြည့်ရမလို့ဆို။သူလိုက်နာကျင့်သုံးနေတဲ့အလုပ်ကိုပဲကြည့်ရမယ်။ကံမှုနာဝတ္တလော။သူလုပ်တဲ့အလုပ်ကသူ့ရဲ့ခွန်သိက္ခာရှိမရှိကိုဆုံးဖြတ်ပေးမယ်။နော်။ကံမှုနာဝတ္တလောဟောတိကံမှုနာ။တော့မြတ်စွာဘုရားကဒီ principle law ကိုပြင်ဆင်လာခဲ့တာဖြစ်တယ်ပေါ့နော်။မှားယွင်းနေတဲ့ကိုချင်းလေးဟာအခြေခံကြီးကိုမြတ်စွာဘုရားရှင်းလင်းပြီးတော့မှန်နဲ့လမ်းကြောင်းပေါ်ရောက်ပြင်ဆင်ပေးလိုက်လောကမှာလူတွေယုံကြည်တိုင်းအမှန်တရားမဟုတ်ဘူးအများစုလိုက်နာတိုင်းအမှန်တရားမဟုတ်ဘူးအမှန်တရားဆိုဒီမှာအပြစ်ကင်းရမယ်ကောင်းကျိုးချမ်းသာကိုဖြစ်စေရမယ်ဒါမှအမှန်တရားအဲ့တော့လောကလူတွေလူအတိုင်းပိုင်းမှာလူใจများနေလို့အမှန်တရားလို့ဆုံးဖြတ်ရတယ်မှားတော့ဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားကတော့လူရဲ့လူရဲ့ကိုပဲကြည့်။ကောင်းတာလို့ရင်ကောင်းတဲ့ပြောရမယ်မကောင်းတာလို့ရင်မကောင်းဘူးလို့ပြောရမယ်။အလုတ်လူရဲ့ကိုချင်တရားကိုဆုံးဖြတ်ပေး။ဒါကြောင့်မို့ဒီကနေ့ခေတ်မှာထူးထူးဆန်းဆန်းမဟုတ်ဘူး။ဘုရားရဲ့အဆုံးအမတွေထဲမှာလွန်ခဲ့တဲ့နှစ်ပေါင်း1600ကျော်ကဟောလာ။ခုဒီကနေ့ခေတ်မှာ business ethics ဆိုပြီးတော့နော်ဘစ်ဇနက်စ်လုပ်တဲ့လူတွေကဘလို့ ethics ရှိအောင်နောက်ဆုံးမှာတခိုးတည်းများတော့ ethics ရှိရနော်မကောင်းတာလှုပ်ရှားတဲ့လူတောင်မှပဲ ethics ရှိတယ်သူကရှေးခေတ်ကတခိုးတည်းများတွေဟာအဝတ်အထည်နှစ်ခုရှိရင်တစ်ခုပဲယူတယ်သူကဒီကြံတဲ့လူအတွက်ကိုတစ်ခုခြံပေးထားရတယ်အကုန်အပြောင်းမယူဘူးလို့ဆိုဒါဓမြရဲ့အသည့်လို့ပြောရမှာပဲ။သူကဓမြလှုပ်ရှားတာတော့မှန်တယ်။ဒါပေမဲ့လို့မဟုတ်တာမလို့။ပြီးတော့ဓမြတိုက်တယ်ဆိုတာပစ္စည်းလိုချင်လို့တိုက်တယ်။လူကိုဒုက္ခမပေးရဘူး။လူကိုဒုက္ခမပေးရဘူး။အမျိုးသမီးတွေကိုမစော်ကားရဘူး။ဒါသူတို့ရဲ့အသည့်ပဲ။အဲ့ဒါအသည့်ရှိတယ်။အဲ့ဒီအသည့်တွေပျက်စီးလာတဲ့အခါလူလောကကြီးဟာဒီအဆိုးထဲမှာရောက်ရှိလာခဲ့တာဖြစ်တယ်။ဘယ်အဆင့်မဲ့လောက်ကန်စတော့တော့အတိတ်ဆိုရှိကိုရှိကိုချင်းတရားဆိုလည်းမပြည့်စေရဘူး။ကိုချင်းတရားမပြည့်စေရဘူး။ဘုန်းကြီးတို့ငယ်စဉ်တုန်းကဓမြတွေပါလေကျုံတွေးချာတယ်ပေါ့။အဲ့ဒီမှာစပ်ပွဲကတဲ့လူရှင်တော်တွေကရှိတုန်းကဓမြတိုက်တယ်ဆိုတော့ပစ္စည်းပဲယူသွားတာလူကိုတိတ်ဒုက္ခမပေးဘူးเนาะဒုက္ခမပေးဘူးအဲ့ဒီငငယ်တုန်းကကြားပူးလိုက်တဲ့လူရှင်တော်တွေလှုပ်တဲ့ပြက်လုံးတွေကလူလောကကြီးကိုအဆိုးဘက်ကိုတွန့်ပို့လိုက်တယ်လို့ဖြစ်သွားတယ်။ဘာလှုပ်တာကြားဘူးတော့ဆိုပစ္စည်းယူလူတတ်တော်မူပါဆိုတော့ဩတယ်เนาะအဲ့ဒီနောက်မှာပစ္စည်းလည်းယူတယ်လူလည်းတတ်တယ်ဖြစ်လာအဲ့တော့ကိုချင်းတရားတွေဟာလေပဲအလုံးမှပြက်ပြသွားပြက်ပြသွားအဲ့တော့ဘယ်ထိအောင်ပြက်ပြသွားတော့ဆိုရင်ယဟန်တန်ကတွေထိအောင်ကိုချင်းတရားပြက်ပြသွားတယ်ဒါမျိုးကဆက်နာပဲခွင်းဆက်အဲ့တော့အတိုင်းဝိုင်းဆိုတာဟာဆိုပါစို့မန္တန်ကြီး၄ရက်လို့ပြောရမှာရှိတယ်လူလောကမှာမန္တန်ကြီး၄ရက်လို့ပြောရမှာအဲ့ဒါကဘာလို့ဆို
မင်းဆိုတာမန္တိုင်တစ်ခုပဲပြည်သူပြည်သားဆိုတာမန္တိုင်တစ်ခုပဲနောက်တစ်ခုကဘာသာရေးဟောပြောဆုံးမတဲ့ပုဂ္ဂိုလ်တွေဆိုမန္တိုင်တစ်ခုနောက်တစ်ခုကတော့ပညာရှိအသိပညာတတ်ပညာရှိကြတဲ့လူအတိုင်းဝိုင်းတဲ့ကအများရဲ့အတိုင်းအမင်းကိုခံရတဲ့ပညာရှိဆိုတာဒါလည်းမန္တိုင်ကြီးတစ်ခုလို့ပြောရမှာဖြစ်တယ်အဲ့ဒီမန္တိုင်ကြီး၄ရက်ခဏိခေပြောတဲ့မန္တိုင်မဟုတ်ဘူးနော်ခဏိကတော့ဥရိပြုမန္တိုင်တို့ဟာတို့ပြောတယ်နော်အဲ့တော့အဲ့ဒီမန္တိုင်ကြီး၄ရက်ကအသိသူဟာနဲ့သူရှိကိုချင်းတရားမပြတ်နေထိုင်မှုလိုအပ်တယ်ပေါ့နော်မန္တိုင်ကြီးတွေကိုချင်းတရားပြတ်သွားပြီဆိုရင်ရိမ့်ရလာတာဘုန်းကြီးလို့ဆိုတဲ့ဘာသာရေးအတိုင်းဝဲကကိုချင်းတရားပြတ်လာပြည်သူလူထုဆိုတဲ့အတိုင်းဝဲကလည်းကိုချင်းတရားပြတ်လာမင်းဆိုရာစာဆိုတဲ့အုပ်ချုပ်သူအပိုင်းကလည်းကိုချင်းတရားပြတ်လာပညာရှိဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲငွေကြေးကိုမျောလင့်ပြီးတော့ကိုယ်ပညာကိုဒနာအတွက်အသုံးချလာကြကိုချင်းတရားပြက်လာပညာရှိဆိုတာပညာပဲတန်ဖိုးထားရမှာဖြစ်တယ်ပေါ့အဲ့ဒါလို့ကိုချင်းတရားအသီးသီးရောပါလာတဲ့အခါကျတော့လူလောကကြီးဟာဆင်းရဲဒုက္ခတွေနဲ့ကြုံပြီးတော့ထိမနိုင်သိမရတဲ့အခြေအနေမျိုးရောက်တယ်လို့ဖြစ်လာတယ်အဲ့တော့ကိုချင်းတရားမပြက်အောင်Buddhist ethic ကိုဘာကိုအခြေခံပြီးတော့ Buddhist ethic ကိုပြောတာလဲ Buddhist ethic ဆိုတာ၅ပါးသီလဟာအခြေခံတစ်ခုပဲစဉ်းစားကြည့်နေဒီကနေ့ရာဇဝတ်မှုဆိုတာတွေက၅ပါးသီလမလုံလို့ဖြစ်တာတွေခြေပဲကုန်နော်တမန်အဖြစ်လူတွေက၅ပါးသီလကိုအသေးဖွဲလို့အောင်မိတယ်ဒီကနေ့ခင်မှာရာဇဝတ်မှုလို့ရှုတယ်လူတမ်းဖို့ဟာပါဏာတိပါဒမလုံတာပဲเนาะခုံးမှုဝဲမှုလူရဲမှုအနုဂျန်းစီမှုဆိုတာအရိဏရဏမလုံတာစောကမှုတွေရိတ်လုံမှုတွေဒီကနေ့မကြားခြင်းဆုံးဖြစ်နေတာတွေကာမေတ္တဝိဆာဆာလာမလုံတာပြမှုတွေလူလောကအပိုင်းဝိုင်းထဲမှာအတန်ကျဲကျဲနဲ့ဩနေကြတယ်တည်ရန်ပေးဆိုပြီးတော့เนาะအဲ့တော့လူလောကဘယ်လောက်ဆက်ဆုပ်ယွန်းရှားလာတယ်ဆိုတာအဲ့ဒါကပိသမိစ္ဆာဆရာမလုံလို့ဖြစ်တယ်။ဘယ်မှာလိန်သွားတယ်တုံးတဲ့သူအကျိုးပျက်စီးအောင်ချွန်တွန်းနေလှုပ်ကြတယ်မတရားသက်သေတွေထွက်ကြတယ်မဟုတ်မမှန်တွေပြောပြီးလူတယောက်ဒုက္ခရောက်အောင်လှုပ်ကြတယ်ရှေးတုန်းကတော့တိတ်ပြီးတော့မတွင်ကြဘူးခုတော့ Facebook ကနေပုံများလာမုဒ္ဒဝါဒဆိုတာကဘုံများလားနော်မုဒ္ဒဝါဒဟာ Facebook မှာအများဆုံးလို့ဖြစ်လာတယ်ခုကအဲ့တော့ကဘာတိမုဒ္ဒဝါဒတွေဖြစ်လာတယ်ပေါ့နော်မမမကန်နေပြောတယ်တုံးနဲ့တူမုဒ္ဒဝါဒဆိုတာခေါင်းတက်ပြောလိုက်တာမမမကန်ပြောတယ်တုံးနဲ့တူတစ်ဖက်နဲ့တစ်ဖက်လူမျိုးတစ်မျိုးနဲ့တစ်မျိုးဘာသာတစ်ခုနဲ့တစ်ခုအစင်မပြေအောင်နော်ထောင်ပေးတယ်ဆိုတာဒါပိသုနာဝါစာလို့ခေါ်တာဆဲတယ်ရေးတယ် Facebook ထဲကဆဲတယ်ဖုဒဝါစာအကျိုးမရှိတဲ့အလေးနတ်တော်တွေကို Facebook မှာတင်ပြီးတော့လူတွေလမ်းလွှဲအောင်လုပ်တယ်တန်ဖတ်ပလပလိမ့်နေကြတယ်ဆိုတာတော့မပြောနဲ့တာပေါ့နော်အဲ့တော့ moral principle ဆိုတာကြီးอ่ะဘုရားဘာသာရဲ့ moral principle ကရှုကြပျက်စီးနေတယ်ပေါ့အဲ့ဒါကြောင့်မလို့ပြဿနာတွေဒါတွေကိုကိုယ်တိုင်ရဲ့ကိုချင်းတရားတွေကိုမထိမ့်ဘူးဆိုလို့ရှိရင်ဒီတည်းဒီဆိုးတဲ့ဆိုးလာမှာပဲဖြစ်တယ်ပေါ့နော်ကိုချင်းတရားအဲ့ဒါကြောင့်မို့၅ပါးတိလဟာဘုရားဘာသာရဲ့ကိုချင်းတရားလို့ဆိုတာအခြေခံအပြင်ပြောတယ်ငွေရေးစေဝါဆိုတော့မပြောနဲ့တော့ငွေရေးဟာဒုစရအလုံးကိုဖိတ်ခေါ်နေတာပဲဖြစ်တယ်ကိုယ့်ကိုတောက်ပြီးမှိမ့်နေရင်ကိုတယောက်အတွက်အကျိုးဆုံးရုပ်တယ်။က
ကိုယ်တယောက်တည်းဆိုးရွားခြင်းဒီတိုင်းပြည်အတွက်နဲ့နာတယ်လူတယောက်ဆုံးရှုံးသွားခြင်းဟာတိုင်းပြည်အတွက်ဆုံးရှုံးတယ်လူမျိုးအတွက်ဆုံးရှုံးတယ်လို့ပြောရမှာဘာလို့ဆိုရင်ဒီတယောက်ကြီးပွားတိုးတက်လာလို့အသိဉာဏ်နေရှင်တယ်တတိုင်းလုံးတပြည်လုံးကြီးပွားတာပဲလေဒါလူတယောက်ထူးထူးချွန်ချွန်ကိုယ်လူမျိုးတွေကထူးထူးချွန်ချွန်အသိဉာဏ်ရှိရှိပေါ်ထွန်းလာပြီဆိုရင်တတိုင်းတပြည်လုံးကအားကိုးကြ အဲ့တော့ကိုကိုယ်တိုင်ကိုယ့်ဘက်ကိုမွေးရသုံးလိုက်ခြင်းအပြင်ကိုယ့်ဘဝလည်းပြည့်စုံသွားတယ်တိုင်းပြည်အတွက်လည်းကိုယ်ဘာမှအလုပ်ချင်းမပြုနိုင်တော့ဘူးကိုမိသားစုအတွက်လည်းအလုပ်ချင်းမပြုနိုင်တော့ဘူးဒီထဲမှာမွေးရကိုအကြောင်းပြုပြီးတော့ဒုစရိုက်တွေလုပ်လိုက်မယ်ဆိုလို့ရှိရင်နော်ဘာနဲ့ဥပမာတူတုံးဆိုလို့ရှိရင်ကိုဟာခွေးယူးတကောင်လို့အနည်းရရှိတဲ့ပုံကိုဖြစ်လာ သူမထင်းနဲ့သူနဲ့မတွေးနဲ့တွေးလိုက်ရင်ရေဘီဆိုတဲ့ဗိုင်းရပ်စ်ကပြန့်နှံ့သွားတယ်ကြောက်ခါလေးကုစုခွေးယူးကကြောက်စရာကောင်းတာကြိုက်တာလောက်ကြောက်စရာမကောင်းဘူးရေဘီကကြောက်စရာကောင်းရေဘီဆိုတဲ့ခွေးယူးရဲ့ရောဂါပွေစိတ်တဲ့ဆိုးတယ်လို့ပြောအဲ့တော့အဲ့လိုကိုဟာလူအတိုင်းဝိုင်းထဲမှာ အတိုင်းဝိုင်းကြီးတစ်ခုလုံးကိုဒုက္ခပေးတဲ့ခွေးယူးတစ်ကောင်လို့ဖြစ်သွားတယ်ဆိုရင်ဒါအမတ္တမှဆိုရတာဒါကြောင့်မလို့ဘုရားဗုဒ္ဓပြတ်စွာဘုရားဟောကြားတယ်ငါးပါးသီလဆိုတဲ့ကုသင်းတရားဟာတိုင်းပြည်လူမျိုးကြီးပွားတိုးတက်ဖို့လို့ငြိမ်းချမ်းတာယာတဲ့ဘဝမှာနေထိုင်ဖို့လို့လက်ရှိဘဝမှာကြီးပွားတိုးတက်ဖို့ဆိုတာအတော့ကိုအရေးကြီးတဲ့ပေါ်တယ် principle ပဲဖြစ်တယ်ပေါ့ တန်ဖိုးထထဖို့လို့တယ်ပေါ့ငါးပါးသီလကိုဒါတွေကတန်ဖိုးမထအောင်တိုးတက်ခြင်းရဲ့အဟံတာတွေလို့တော့တချို့ကထင်ကြတယ်နော်တိုးတက်ခြင်းရဲ့အဟံတာတွေလို့ထင်မဟုတ်တိုးတက်ခြင်းရဲ့လမ်းကြောင်းကြီးတွေပဲသူကတိုးတက်ခြင်းရဲ့တကယ်အဓိက major conditionလို့ဆိုရမှာအလုံးကိုအရေးကြီးတယ်လူတယောက်တိုးတက်ကြီးပွားဖို့ဆိုတာ ကိုကျင့်တရားပြတ်သွားရင်သွားရောနော်လူ့ဘဝလူ့အတိုင်းဝိုင်းမှာကိုကျင့်တရားပြတ်သွားရင်သွားပြီတတ်တဲ့အသိပညာတွေရှိတဲ့ဂုဏ်သိက္ခာတွေအကုန်လုံးကြဆင်းသွားဒါကြောင့်ငါးပါးသီလဟာဘုရားဗုဒ္ဓကဓမ္မထားတဲ့အခြေခံတရားပဲဖြစ်တယ်ငါးပါးသီလတင်လာလို့ဆိုမဟုတ်ဘူးဒုစရိုက်၁၀ပါးကိုရှောင်တဲ့ဒုစရိုက်ကောင်းတဲ့ကိုကျင့်တရားတွေဟာအရေးကြီးဆုံးပဲ ငါးပါးသီလတဲ့ပူပြီးတော့နှုတ်နဲ့ပြောဆိုတဲ့အခါမှာဒီမမှန်ကန်ကပြောဆုံးမှုအမှန်တရားကိုသာပြောဆုံးမှုတုံးတဲ့သူမတက်အောင်ဂုံးတိုက်တဲ့စကားတွေမပြောဘူးတူတူဒီစိတ်ထဲနှလုံးထဲမှာနာချီးစေတတ်တဲ့ကျန်းဆိုင်တဲ့စကားတွေမပြောမိဘူးအကျိုးမရှိတဲ့စကားတွေနဲ့ လူလောကကြီးမှာအချိန်မဖြုံးဘူး။ကောင်းကျိုးချမ်းသာကိုဖြည့်ဆည်းတတ်တဲ့စကားမျိုးတွေမပြောဖို့ဆိုတာ။အပြောနဲ့ပတ်သက်ပြီးတော့ဆုံးမထားတဲ့အားတွေပဲဖြစ်တယ်ပေါ့။အဲ့ဒါတွေကိုရှောင်အောင်။အဲ့တော့မန္တာကိုပြောမယ်။အချင်းချင်းညီညွတ်အောင်ပဲပြောမယ်။လိမ္မာရင်ကြီးစွာပြောမယ်။ရင်ကြီးကြီးပြောမယ်။အကျိုးရှိတာကိုပဲပြောမယ်။အဲ့ဒါဆိုရင်လူလောကမှာအများဆုံးအကျိုးတို့ တို့တက်သွားနိုင်တယ်ပြည့်သူရဲ့စံကျင်မဲ့ကိုပါဠိစာပေမှာဒီမုတ္တဝါဒစံကျင်မဲ့ကတစ္ဆဝါစာမနာကိုပြောပြီးသူနာဝါစာရဲ့စံကျင်မဲ့ကတော့သူကဟိုတမက္ခဝါစာညီညွတ်အောင်ပဲပြောမယ် ဖုဒ္ဓဝါစာရဲ့စံပြစံကျင်မဲ့ကတော့မန္နဝါစာเนาะတိမ်တိမ်မွေ့မွေ့ရှင်ရင်ချေချေလေးပြောမယ်တမ္ပပလပရဲ့စံကျင်မဲ့ကြတော့မန္တဖာသာအသိဉာဏ်နဲ့ပဲပြောမယ်အသိဉာဏ်ရရှိစေနိုင်တဲ့စကားတွေပဲပြောမယ်အဲ့ဒါဟာလူလောကကြီးကိုအကျိုးကျူးခြင်းပဲဖြစ်တယ်ပေါ့နော်အခုလို့ပညာသင်ပေးနေတာတွေဟာမန္တဖာသာလို့ခေါ်တယ်တမ္ပပလပမဖြစ်ဘူး မန္တပါလာဖြစ်တယ်။ကောင်းတဲ့အသိပညာတွေပေးတယ်။
ောင်းတဲ့အချက်နဲ့တွေဆွေးနွေးတယ်ဒီဘဝကြီးဘဝတုတ်တဲ့ရေးစီးပွားရေးပညာရေးလူမှုရေးကြီးဘဝတုတ်တဲ့အောင်ပြောတာတွေဟာအကုန်လုံးမန္တဘာသာတန်ဖတ်ပလဘာရဲ့ဆန်းကျင်မဲ့မန္တဆိုတာအသိပညာအသိပညာနဲ့ပြောတဲ့ဟာတွေပဲဒါတတ်မှုရှိတာနော်အဲ့ဒီလိုဒီဝစီကံဘက်ကသူ့ဆိုင်တွေကိုရှောင်ပြီးသူ့ဆိုင်တွေကိုဖောဆောင်တယ်မနောကံဘက်ကပြောမယ်ဆိုရင်သူများပစ္စည်းကိုမတရားလိုချင်ခြင်းဆိုတဲ့အဘိဓါလူတယောက်ကိုတတ်ချင်ဖြတ်ချင်လောက်အောင်မုန်းတီးတယ်ဆိုတဲ့ဖြာပါရအဲ့ဒီနှစ်ခုကင်းဝေးတော့အောင်ကိုယ်ကိုစင်ကြယ်တန်ရှင်းယောသားဖြောင့်မတ်သူဖြစ်ဖို့အနာဘိသာယောသားရဲ့သူမြတ်ပစ္စည်းကိုလက်ဖြားနဲ့တောင်မတုပ်ဘူးစိတ်ထဲကတောင်မှသူမြတ်ပစ္စည်းဆိုရင်လုံးဝမယူချင်ဘူးဆိုစိတ်တည်းသူတစ်ပါးကိုသိပါစေလို့မပြောနဲ့နာကျင်ပါစေလို့တောင်စိတ်ထဲမရှိဘူးဘလောက်ပဲမုံမုံလူလူဟာကြီးပွားတွတ်တဲ့ပါစေသူစိတ်ဓာတ်လေးပြေးပြီးကောင်းတဲ့ပညာရည်တွေရပြီးသူ့ဘဝတိုးတက်သွားပါစေဆိုမေတ္တာပဲရှိဘူးဒီလိုဆိုနောက်ဆုံးအရေးကြီးဆုံးကတော့မိစ္ဆာဒိဋ္ဌိတမ္မာဒိဋ္ဌိဆိုမိစ္ဆာဒိဋ္ဌိဆိုတာကံဤအကျိုးညင်းပယ်တာကံတရားရဲ့အကျိုးကိုညင်းပယ်တာညင်းပယ်တယ်ဆိုတာကောင်းတာလုပ်လဲကောင်းတာမဖြစ်ဘူးမကောင်းတာလုပ်လဲမကောင်းတာမဖြစ်ဘူးအကောင်းအဆိုးဆိုတဲ့လုပ်ရက်ပေါ်မှာအတိမတ်မပြုတ်ဘူးအတိမတ်မပြုတ်တဲ့အပြင်မှာအဲ့ဒီရရနိုင်တဲ့ရလက်ကိုလည်းပဲအတိမတ်မပြုတ်အဲ့ဒီအတိမတ်မပြုတ်ရကဆက်သွက်လာပြီးတဲ့အခါမှာနောက်မောဟဆိုတာအတိမတ်မပြုတ်ဘူးနောက်တစ်ခါအမေအဖေကိုအတိမတ်မပြုတ်အမေအဖေကိုအတိမတ်မပြုတ်ရေဘူးဆိုတာသူ့မှာကျေးဇူးရှိတဲ့လူမရှိဘူးဆိုတဲ့ကျေးဇူးကံတဲ့စကားဖြစ်သွားနော်ကျေးဇူးကံအမေဖေရဲ့ကျေးဇူးကိုအတိမတ်မပြုတ်တော့ဘူးဆိုတဲ့ပုဂ္ဂိုလ်ဟာအမေဖေကိုလည်းစော်ကားနိုင်တယ်အမေဖေပေါ်မှာပြုစုခြင်းရဲ့ကောင်းကျိုးကိုလည်းသူလက်မခံဘူးဆိုးကျိုးကိုလည်းလက်မခံဘူးဆိုတဲ့အဓိပ္ပာယ်ရောက်တာအဲသူကသူအဟွာပြုလို့မွေးတာငါဘာမှသူတို့ကျေးဇူးတင်စရာမလိုဘူးလို့ပြောကောင်းပြောလိုက်ကျေးဇူးမတင်တဲ့လူတွေကအဲ့လိုပြောတာတကယ်ကတော့အမေဖေဟာကိုလူဖြစ်ဖို့အတွက်ခုခေတ်စကားနဲ့ပြောရမယ်ဆို immigration မဲ့သူကဗီဇာထုတ်ပေးလိုက်တာပဲအမေဖေကဗီဇာမထုတ်ပေးဘူးဆိုလို့ရှိရင်လူတောင်ဖြစ်ဖို့မှမရှိဘူးအမေဖေကလူဖြစ်ခွင့်မရဘူးတားလိုက်မယ်ဆိုလို့ရှိရင်ကိုဖြစ်ဖို့ရမှာရလားနော်လူဖြစ်နေအဲ့ဒီတစ်ခုတည်းနဲ့ပဲအမေဖေကိုကျေးဇူးတင်ပြည်ဝင်ခွင့်ဗီဇာပေးလိုက်တယ်လို့ပဲလူလောကဝင်ရောက်ခွင့်ပေးလိုက်တာပေးယုံနဲ့ပေးတာမဟုတ်ဘူးအမေဖေတွေကပြုစုတယ်လူလာမြောက်သည့်ထီအောင်ပြုစုခဲ့တာအဲ့တော့မြတ်စွာဘုရားကစကားသုံးခုနဲ့ပဲပြောတာမိဘရဲ့ကျေးဇူးဆိုတာဒီမြန်မာတွေမှာတော့ပြောချပါတယ်မြင့်မို့တောင်းဥမကချူးမြင့်မားတဲ့ဆက်အတိပဲပြောတာမြတ်စွာဘုရားကစကားသုံးခုနဲ့ပြောတယ်အာပါဒကကိုမဟုတ်မထိတ်နိုင်သေးတဲ့အချိန်လေးဝန်ွဲကမပြည့်စုံသေးတဲ့အနေထားကနေစပြီးမွေးဖွားလာသည့်ထိကိုယ့်ကိုဖေးရအတည်းအတည်းမရောက်ဆောင်းလျှောက်ခဲ့တယ်ဒါဂျေဇုတခုပောတကာကျွေးမွေးခဲ့တယ်လူလာမြောက်သည့်ထိအောင်ကျွေးမွေးခဲ့တယ်ပောတကာနောက်ဆုံးတခုကဣမတလောကတထတိတာရောဒီလောကကြီးကိုပြတယ်ဆိုတာလူအတိုင်းဝိုင်းတဲ့ကိုရောက်အောင်ခေါ်သွင်းပေးတယ်ဒါမိဘအပေါ်မှာဆက်လုပ်ပေးရတဲ့ဂျေဇုဟာအဲ့ဒီလူဖြစ်ခွင့်ပေးခြင်းပဲလို့ပြောမှာဖြစ်တယ်အဲ့တော့ပြောမယ်တချို့ကလူဖြစ်တာကံကြောင့်ဖြစ်တာပဲမဟုတ်လားမှန်ပါတယ်ကံကပို့လိုက်တာသို့တော့ကံကိုအကြောင်းပြုပြီးဖြစ်လိုက်တယ်မိဘကလက်မခံဘူးဆိုဘယ်နဲ့တော့လူဖြစ်ဟမ်ပြန်မတော့လူဖြစ်လူဖြစ်ကြဖြစ်အဲ့တော့မိဘကလက်ခံတဲ့ဂျေဇုကိုမလေးခုမှကြာကော်ဖီလေးတစ်ခွက်တိုက်လဲဂျေဇုတင်มาတယ်ပြောရခုကကော်ဖီတစ်ခွက်ပဲကောင်းလား
Ero miba ga lekhan lai ta gua. Akha ching gui mi yuwe ne lu no ga u la kwen piu lai ta. Aku ke ma ma la la kwen ma piu ra re miya yi miyo zong ta re. Ma la ne. E ja ta re ma ching gu. No? Ma la ya wu. Ku gu la kwen piu lai te chesu ha. Ne re chesu ma hu lu tru tu. Ta ja mu immigration ne tu. La kwen piu re. La kwen piu ne munga u san shao de su. Chi ma re chesu tu ku. Dajamu guha luwa yau labi, luwa lusi zeng kansaya in miwa ve chesu diyama. Gu bhyanyata jipshe la lu shena miwa chesu diyama. Gu chosa lu bhyanyata la rahmane, eri chosa bu senti on yao on badu lobe, miwa lobe. Lupshe on badu ga lakhan bele, miwa lakhan bele. Gu ke no ma chong doa wengwe yain, chong lakhan bele nao chesu diyama mo la. Chong le khan om ne josa niya. Kuta chene chong te fu josa cha ara le. Le khan yin tong chesu tiin niya. Ero luro ka yi tukulung u le khan kwen piu lai de ha. Dake ye ku yi chi zo. Che ka ni we pshet le. Dilo sen sa ama da sen sa bong sen sa ni u pshet le. Ero. Pura padari ye kuchin te ya so di ma. Ngava di la ne. Tuswe te ya da di ka cha ara. Ariya nevi dharan lala so, mahudevu, nyaya shidhi re na, durva bhammana lure etaha saram shijaya. Kudan tome so re, akwenye u lavaji ode misariya saram shijaya. Erare mashi se ya, luru taiwane madhira so. Now, kujende abhya bhya re, dini, abhya tukhu chulun bhira nama, di abhya ku luri ya, madhi aum. Han song li lue jen su le ma ya. Da le ko jen di a bia bia jen di ku. Daka. Dao yong song lo ji sa lu. Ko ma dao lu yi che me si ve ne. Ji ga dao yong song ne sa miu lu po. Eri lu ko me si de yi che ngu. A yong song lu tham yu cha. Da te ya lu kore. Eri lu. Pali sabi ma da miyama sakalu pshini bhavi. Maya tathaya. Maya sura ku objiku pungwe vuchu sara maya. Masire kungu tolu athin yao on. Le zara ka tathaya lo kore. Era diari haleve. Kuchin diari ma bahare po, no? Kuchin diari. Da bura madama yichire kuchin diari. Hobi. Purabhata ka dhikuchinti yariyu bhāgu chikhaṁ viyo saumātale. Bhāgu chikhaṁ dhale, chikhaṁ sire. Di morality sara kuchinti yāma, moral principle sara kuchinti yāya. Dhibheku yautvā ao. Purabhata riyā bhāgu tuitopi kuchinti yāgu kutanama di sautale. Sa urukulo in foundation sara sire. Foundation chāra. Erari Buddha-vatariya Buddhist-atiya morality ka bhaale, achekaan ka bhaale, foundation ka bhaale, Buddhist-atiya foundation ka bhaale lu solution. Kamatakata tamadethi lu sure. Kankai achyogu, kuluyin kuneta saine sure khanyuche ha. Amyen ha, pyubo tamadethi sure, pyuwe, tadanawe. Thethi sara sakalama. Amin. Dutiyao ye. Amin. Era tamma thethi. Kankai chungu lakhane sura kamadakata tamma thethi. Soluraga parunse. Kauna lau lau, ma kauna lau lau. Laudamiyadi koneta patate. Responsible pshate. Dilo solura. Responsible digu lakhane. Akuki kaneke pyone jare. Hala. Tawon yu mu, tawon kham mu sa dhabyara pa mamma ho. Yasabhya hore kamadagata namadari ubya. Bhalalu kuma tawon shi. Tawon le yu ame. Ma yu chenlo le miyahu le. Kolode lo ya kuneve tasai ne surahu. Khan yu che thara. Kamadagata namadari lukhore. Yasabhya ka kalu horon sa.
Yankamangritami Kaliana wa Babakanwa Kaliana Sura Kauna Babaka Sura Sura Akaun Low Low Solo Low Pave Low Low Dadakamada Da Do Voidami Eri Kaungan Soganuye Kaumui Sumu Navekamesa Da responsibility of your Go way down, you are my Kuluta go away. No? Kuluta go away. Kupo Majaya Mesa, Ta Kayujeta. Davidi Kayujet, Tajinja, Blue Juicy, Senati Limoli. Magana Luin, Magonu Yamesu, Kayujet City. Gauna Luin, Gonu Yamesu, Kayujeha, Kaima City, Sure Bugu Diaha. Duga Gonsa Geneli, Lusura Boama Gonsa Gen, Chana Gen. ถ้าจะพูดมะก้านน่ะลุบผู้ตุเสิมสิรอบาเสมะก้านน่ะลุบยินตุมะก้านน่ะဖြစ်မယ်ဆိုတာသူခံယူချက်ကရှိတယ်အဲ့တော့ကောင်းတာကိုလုပ်သည့်အတွက်ကြောင့်ကမ္မတက္ကတံတမတိအမြင်ကိုခံယူလိုက်တာနဲ့တပြိုင်နက်လူတော်လူကောင်းဆိုတဲ့ဘုဒ္ဓစ်အတ္တလုံးတော့အတ္တတိုင်သူနေထိုင်သွားတော့တာပေါ့ဒီတိုင်ပဲနေထိုင်တော့ကြောက်တယ်လေလူဆိုတာမကောင်းတာလုပ်ရင်မကောင်းရုပ်လာမှာကြောက်တယ်အဲ့ဒါကြောင့်မလို့ ကောင်းတာလို့ရင်ကောင်းရုပ်ရတယ်မကောင်းတာလို့ရင်မကောင်းရုပ်ရတယ်ဆိုတော့ကမ္မတက္ကတာတမတ္တိကံတာကိုယ်ပိုင်ဥစ္စာလို့မြင်တဲ့ဒီအတိညာအမြင်ဟာဘုဒ္ဓစ်အတိရဲ့ဖောင်ဒေးရှင်းပဲလို့နော်ဒီခံယူချက်ရှိမှဘုရားဘာသာလည်းဖြစ်တယ်အဲ့တော့ဒါကိုအခြေခံပြီးတော့ကိုကျင်တရားကောင်းအောင်တည်ဆောက်တာ အနာရိဗန္ဒလို့ရင်သူ့အသက်ကိုတတ်ရင်ကိုယ်မှာတမက်လူပေါ်မယ်ကိုယ်အသက်တုံးမယ်စသဖြင့်ဒါတွေကအကျိုးနဲ့အပြစ်တွေကိုပြောတာနော်အဲ့ဒါတွေကအကျိုးနဲ့အပြစ်ဘယ်ကိစ္စမှာပဲဖြစ်ဖြစ်အကျိုးနဲ့အပြစ်ကိုစီစေရမယ်အဲ့ဒီလိုစီစစ်ကြည့်လိုက်ပြီးတော့အပြစ်ရှိမဲ့ဟာကိုရှောင်ရင်းအကျိုးရှိမဲ့ဟာကိုပြုလို့ခြင်းဟာလူတွေမှာအရေးအကြီးဆုံးဆုံးဖြတ်ချက်ပဲဖြစ်တယ်ပေါ့
The Buddhist ethics, moral principle, achievement foundation, Kamadagata Tamadetine, Shimbya. The Chava Dari Jaro, Pane Shimbya, Chilamese, the Chava Dari Jaro. Pay other king, Jai De, pay other king, Majai Punition. No? Nashin Chita on the Jobya. Dusara Goyon Jira Golakam, Tave. No? พระองค์ทะคินจ่ายเด้พระองค์ทะคินไม่จ่ายผู้เออฉีกคันพาวเนชั่นนี่ไม่ดูดาเลยอุปเปยบะบรมวาจาจารย์พระองค์ทะคินจ่ายเด้ไม่จ่ายผู้ไม่สิ้นซาผู้เนาะไม่ก้าวหน้าลงยังไม่ก้าวยกขาไม่ก้าวหน้าลงก้าวยกขาไม่เสร็จที่ นอกตะคูก็တော့หลุไดหลุไดตบอป่องหน่อยอ๋อยัสสาจาฟาวเดชั่นตะคูไปดิโกจินเตียก้าวหม่อมบุด้วยบากูสร้างษาอย่างมะแลสวยโกจินษาเตียแล้วก็โกจินษาเตียเก่แม่นี่ได้ปกปู่ดิฮะตะเพ็ดตาโหดุขะไปได้ลูกศิษย์โกจินษาเตียရှိတယ်ปกปู่ดิเบรมะตุเนี่ยโหดุขะไม่ ดูโซราฉันนาจินเนี่ยซินมาจောက်တယ်ဒါလူတွေရဲ့တဘာဝလူတိုင်းလူတိုင်းဟာဘယ်သူမှတော့ခမရောက်ချင်ဘူးฉันนาฉันนาจินญาတဲ့အရှင်ပြည့်ကျွန်းအဲ့တော့ကိုချင်းစာတရားထားလိုက်ကိုတဏ္ဍမှာဒီကိုချင်းတရားကောင်းမှုအတွက်ငါသူများငါမကြိုက်တဲ့အလုပ်ကိုဘာဖြစ်လို့သူများလုပ်ရမလဲဆိုဒီတစ်ခုတည်းနဲ့ပဲလူတော်လူကောင်းဖြစ်ကိုရောက်ရှိသွားတယ် အဲ့ဒါဘယ်မှာဟောတော့လို့ဆိုရင်ဝေလူတော်ရေရတုတ်တန်ဆိုတာရှိတယ်။မြတ်စွာဘုရားကဒီလူတွေရဲ့အခြေအနေကိုကြည့်ပြီးတော့ဟောတာ။ဝေလူတော်ရဆိုတဲ့အကျွာကြီးကိုရောက်တဲ့အချိန်မှာသူတို့အခြေအနေကိုကြည့်ပြီးတော့မင်းတို့ရောကိုယ်ွယ်ယုံကြည်တဲ့ဘာသာတရားရှိကြဗလား။မရှိကြသေးဘူး။မရှိသေးလို့ရှိရင်မင်းတို့ကိုချင်းတရားကောင်းမှုအတွက်
โอ้กูเจนซาเดียวโอ้เชคันบีโร่เซนซาจ้าสบีโร่ดูสิเราชาวโมเนดูสิเราโก้ลูกสาวโมเชนตัวทำไมพี่อ่ะเนาะเดี๋ยวพี่อ่ะเอ้อแล้วกูเจนซาเดียวสุราดูไรน่าเล่นไหนเนี่ยอยากเชื่อเอ้อฮะโมเรปรุนสิบเอเยพาวนิชเมตะคุเอ้อบริษัทเดมาอะไรนักคู่พาวนิชินทาร์เรสุราเดี๋ยวชาเลล่าจิโรชินดูสิไหนเนี่ยบอกเนาะเอ้อที่ ก็จริงๆเขาโมนลาบุตรเชื่อกันอดุยเขาพาวนิชเชนฮะก็จริงๆเดียร์ตะคุกรรมธรรมดาธรรมดาที่สุดเอ๊ะรับผิดชอบที่อันยังอาตะคุกที่นั่นคุกฮะโมเรปรินซิเบย์บริษัทที่เอ๊ะพาวนิชเชนเอ๋ลูกเดียวมาด่าเอร่าเนี่ยกูที่สาวเอรีอดุยนักคุณเนี่ยกูมันนั่งยามอดินสาว เออที่รู้ก็เช่นเดียวกับมอมีสูรุษีพระบัณฑิตนี่เนี่ยจีบวัดดูเตะผู้จารุจีบวัดดูเตะเช่นคอนดิชันนี้ก็ระวังจีบวัดดูเตะเช่นจีบวัดดูเตะเช่นเนี่ยไปกูตัวเนาะที่บัวโยหัวโยกองซาเช่นนึกว่าลงกองซาเด็กยี่เช่นนี้เปียอ่อนลงสวัสดีที่บัวกองซาเช่นพานลง ที่สิบวันอุตส่าห์โจซาบีโร่เด็ดเดียวจ้าชาสิบวันอุตส่าห์โจซาชาโจซาชาสุดท้ายเป็นบารีเนโจซาอะไรส่วนที่ลงงานจ้างเจ้าลีเจมุนี่สวยกว่ามุตัวนี้เป็นยาสิมุลีกูเรียนสอนสอนในมุเนงาตุ้มยาอุสิมันขังไว้ทำมุสวย ไอ้ที่เช่นอาเจเนี่ยพูดสุดท้ายเลยอุทานนัตตมระฮัลโหลขอดไอ้ที่นี่เนี่ยเราเองจีบอดูได้ไหมเบบีญาสีกันลันยองที่เทมาวุ่นวายเลยลงไอ้เรื่องเนี่ยบางเรื่องเขาอยากกันยศอยากขอดอะไรที่อะไรเลยล็อกกันมาเบบีญาสีดีสมาร์ตได้ไหมบ้างมาไม่ถูกเนาะดูดูเว้ยยศอยากเลยไอ้แต่ขอดได้ยังมั้ง โลกะดูดาริลุตไมสักเรียบเจนยาสีดีเปียวเรไทเมียนสับยากรมพันลูกเปียทาร์ทาวเวทาฮอร์ที่ไทเมียนลูกมันเนี่ยจีบอดูเด็ดมันเนี่ยเอ๊ะที่ว่าเลยกองนมว่าเลยกองมุแต่สิว่าอุตส่าห์ดูเด็ดผู้ด้วยอุทานนัตตมราชยามะเอาไปยาลาบีเรคามาสิว่าอุตส่าห์ดูเด็ดลาลุชิย์ อันนี้เรื่องไม่ใช่ของท่านเดิมอะไรขัดตามเรานอกจากไรอ่ะบีเอชาลาวีท่านเดิมทาร์เรปิซิโอซาริกุตมาสิวิตาชูอันนี้ยินยาสวะแต่มวยไทยอ่ะไหมพัชเจกุเบียร์ยาสวะยาปีทาร์เรพัชเจกเลียกุชีเรปิซิโออปองลีบุอปายลีบัยมาตมบิบุเควตาพัชเจกุลีบัยไปไหมมวยกุลีบัยไปไหมบอก ยังนิ่งอยู่ลีบันไปไหมแต่ไปงานเราคนนี้เส้นตาสาตมบุตรเนาะแต่ไปงานเราเอ็มเอเจนซี่ เคสมาต้องอยู่บุอย่างเต็มท้ายจันเน่นับปงูโรสิบวันเราสองเนี่ยไปมาอันนี้เนี่ยเป็นเยอะนะถ้าพยายามไปได้ปัจจัยเนาะไอ้ใดส่วนนี้ดูหาไปรู้มา ยาตัวนี้อะไรเนี่ยเป็นอะไรไม่ใช่ละตีจ้าเลยเอออะไรลูกไม่ใช่ยาตมาสีวิตาก็วิ่งวิ่งทั้งวิ่งยาตาองตรงใจได้ไหมปีเดียกขาดจ้าหรอกโมเรปรินซิเบอร์เด็กไม่เข้าใจกันเลยลูเร่มาเข้าในลูเนี่ยบ่มีมาเข้าในเวียดจ้าเลยแต่ช่วยจ้าหรอกเซนจีเซนเล่ที่มีอายุไปจ้า เออปองเดนเนี่ยจ้าเนาะทาลีมาไม่รู้ยินรู้แต่ว่าไอ้กูรู้ยามไม่ตื่นเดี๋ยวรู้ทาลีสัตว์พ่อบ้ามาบ้านเนาะดูดิสมิ่งทาลีรอดรู้ว่าไม่ใช่เอ้อไรเนี่ยชอบสีเนี่ยชอบตัวเนี่ยจ้าก็ได้ข้ากูไม่ใช่เนี่ยดูดิบ้านเนาะก็ได้ข้ากูไม่ใช่ทาลีรอดรู้มาพิษทาลีไม่รู้ยินดูมุสสะสันยิบยิบไม่ยองยองทาลีป้ามาขึ้นมีเดียวยองเอ้อรู้ดิสีเด้อเนาะ พังเกิดเพื่อว่าอวัยวะนี้อันนี้ยองนี้ดีปะเอร่าลีกูอดองชาไลมาตุกะ
ดูปองเต็นสัสสันอีกาวเนี่ยลุเทนน่ะถ้าเราลวยมาได้ด้วยดีป่ะเนาะกูลิญญาจิ้มไงงาลุกาวมาตาไปแม่ลุลุงมุเยด้วยตุ๊ญาโหแง่ไปลงอะไรซะเอ้อลุญญาลุขอเลยเนาะลุญญาแล้วผิดแต่ลุลิญแล้วผิดแต่ตัวมันน่ะคู่ผิดตัวเลยโหลูก็ตอดแต่ลุก็ตัวตอดอ่ะกระสันสิตัวดูอยู่ดูใจลุตอดนี่ล่ะตัวตะคู่ปิ่มหมู่ตะคู่เว้ยสิทีลุจ้ะรอลุญญาน่ะเยลุลิญน่ะเยน่ะคู่ผิดตัว เป็นมุนกุจุลนั่นเอรามิโอเลตริทาวุลอัตโปนะเอรามอร์เรบริสเบซ่าก็ยังขันยุ่งเช่นเนี่ยทุกข์ขันไงมามาชาติบีโรโจซ่าเอรากูมีสับยาดีกว่าเล็กก้าวมุน้อมว่าเล็กก้าวมุเพคาเวชิพีก้าวมุสุลุชินแต่ช้ามาเบียวดีมอร์เรบริสเบเอ๊ะมีสับยาฮอร์ ตัณฑาตีละสาขาปัญญาตัณฑาสุรากุมายุ่งชี้เช่ไขมาเสียตีละมอร์เรปรินซิเบกุเชนเดียมันเป็นเสียสาขาสระลุตในวันนี้มันนิรุชินกุมีดาสุเรมาสุเรมีดาสุเรมาไม่ต้องดูยาวเนาะไม่ต้องดูยาวปัญญาสุราเราเยี่ยชิสมัยบ่สิวันชาเรปัญญาเวชิพีเนาะ แต่ยาดมาดีเลยปัญญาไม่เป็นปัญญาไม่เป็นอะไรปัญญาเนาะเอ็งรู้ที่ได้ยินเสียงสองตัวไม่สวยปุระบดาเวนีนี่เนี่ยเชื่อกันเป็นลงน้อยเดือดเลยมาเนี่ยสอบยาเป็นรู้ทุลุชาจะที่เด็ดจอดเด็ดเช่นเนี่ยเพราะว่าอยู่จอดชักปีรอที่ทุกข์อะไรอารมณ์จอดล้วนเช่นเนี่ยสุดเลยปุระบดามาสีดีเลย ลูกหลานก็ลูกแตงเวนี้มันนี่จะโน้บูที่เรื่องเส้นเนี่ยสิตัวเจนเนี่ยส่วนแต่มาท้าเจนส่วนเจ็บลูกก็ยี่เด็กกูมันนี่จะมูที่ทุกข์อะไรอย่างนี้ที่ทุกข์อะไรทับเป่ากูเอ็กซ์กูชามัยสโลชินวิปัตนาเจนส์เอรีวิปัตนาเจนบีโร่แม่กูตัวยาวอิสระขจารมาตาโร่วิปัตนาเตียดีตาเลงปุระวดาอัศเนาะ ยาสับยาโหเรตยากะที่ยาสับยาเยพยาป่วยนามาตียาเรตยากะวิปัตนาเดียดาเลมพิเศษเด็กบ่จันนาเดียรอตุโรกาวนีเชื่อมยาเรคุเชนเดียรีจีเวแต่เมื่อท่าที่เอาเนี่ยสับยามาป่วยเนี่ยสิ่งนี้แต่จะมูพุทธิสติเชนสุดาแต่แกเสมาจารุเชนเนาะแต่ชาเรเนี่ยไม่ยอมสุลุเชนเนาะ วิปัสสนาเดียร์พุทธวัฒน์สิสิพุทธายเดียร์สิสิลุติลุมาแต่เมื่อจันนาริกาพยาหัวเราโมกุลาสหอดีเชิกันนี่เนี่ยหอดเนี่ยสับยาดาริโกคอนฟรานต์ลูกเดี๋ยวเนาะเนี่ยสับยาโปมาตีไหนนาเราวิปัสสนาเดียร์ไปเออคือพุทธบัณฑิตด้วยกูเชนเดียร์เนี่ย ในทายนี้สุดอะคุเสียมยากเลยได้ไหมเนี่ยสับยาเยสมาเดียรอดีฮะเชื่อการอาภิปุริสเอติปุริสมอร์มอร์ลดีมอร์เรปรินซิเบสุราดีได้ไรน่าเชื่อตรงนี้ไม่ผิดเดอเอริยานี่จะเส้นได้เช่นนี้ตัวท้าเชื่อจะคุ้มใจไหมเอริยานี่จะเส้นได้บีตอนนี้เอาการลบผู้สูงวิปัสสนาเช่นนี้คุ้มใจไหมเอริที่อ๋อ ที่นี่ไม่เบี้ยวไม่เบี้ยวที่ลังเส้นนี่ก็สิ่งนี้ดีเลยสุดละแต่ที่นี่ปีละบ่เนาะอินโฟมิชันบ่ที่สุดเนี่ยอินโฟมิชันยามานั่งมาอยากสิ่งไหนเนี่ยสุดละมาด้านนายอยู่ปีโร่ยาบุรายสมาได้ยาสับยาเยสมาอยู่ยุ่งจีจาร์เลยปกติพิธีอาลัยอสวะจริงจังจูโกปวามยาอัตุนัยยาภาษีกงตรี